မင်္ဂလာပါကျွန်တော်မင်းကုတ်ကိုပါဒီနေ့ကျွန်တော်အနေနဲ့ 5 ways to get respect at first impression ဆိုတဲ့ကောင်းစင်နဲ့စတူတွေ့ခြင်းမှာလေးစားမှုရစေတဲ့နည်းလမ်း၅မျိုးကိုပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော် professional တယောက်အနေနဲ့ဒီ first impression မှာလေးစားမှုရဖို့ဆိုတာအမြဲတမ်းရည်ကြီးပါတယ်စတူတွေ့ခြင်းမှာဒီဝေသမန်အဖြစ်ဝေစားပုံမှာကြည့်ပြီးတော့ဆုံးဖြတ်လို့ရပါမယ်တကယ်တမ်းကကျွန်တော်တို့ဟိုကိုယ့်ရဲ့အပြောဆိုပြီးပုံမှာမူတည်ပြီးတော့ဒီအကျိုးရှိစေတဲ့ရလဒ်တွေရစေတာဖြစ်ပါတယ်အဲ့တော့ဒီလိုရလတ်မျိုးတွေရဖို့အတွက်ကျွန်တော်တို့အလွယ်တကူကျင့်သုံးလို့ရတဲ့နည်းလမ်းလေးတွေ၅မျိုးကိုကျွန်တော်နဲ့အတူတူလေ့လာကြည့်ကြအောင်ပါပထမဆုံး shake hands ဆိုရယ်လက်ဆွဲနှုတ်ဆက်တာပါပဲကျွန်တော်တို့ဒီဘက်ခင်မှာတော့ဒီစတွေ့တွေ့ချင်းလက်ဆွဲနှုတ်ဆက်တာကိုကျွန်တော်ယဉ်ကျေးမှုတစ်ခုတွေနဲ့လက်ခံကျင့်သုံးလာကြပြီဖြစ်ပါတယ်အဲ့တော့ကိုကလူချင်းတွေပေါ်မှာမူကြည့်ပြီးတော့ကြတော့လက်ဆွဲနှုတ်ဆက်တဲ့ဆိုရင်လက်ဆွဲနှုတ်ဆက်လို့ရပါတယ်အဲ့တော့နှုတ်ဆက်တဲ့ခါမှာကိုကလိုက်လိုက်လဲလဲပုံစံနဲ့ယုံကြည်မှုရှိရှိနဲ့ပေါ့နော်ဒီမပျော်လွန်မတင်လွန်ကျွန်တော်တို့နှုတ်ဆက်မယ်ဆိုရင်စတွေ့တွေ့ချင်းမှာကျွန်တော် impression ဝေသွားမှာဖြစ်ပါတယ်။နောက်တစ်ခုက eye contact ဖြစ်ပါတယ်။ကိုပြောနေတဲ့သူရဲ့မျက်လုံးကိုကြည့်ပြီးတော့ပြောဆိုတာမျိုးဖြစ်ပါတယ်။အဲ့ဒီစာကိုကတခြားကိုကြည့်နေတာတခြားကိုငေးနေတာမျိုးတွေလုပ်မယ်ဆိုရင်သူကကိုနဲ့ပြောရတာကိုစိတ်မပါတော့ဘဲနဲ့ဒီကိုပေါ်မှာလေးစားမှုကြားသွားနိုင်ပါတယ်။နောက်ထပ်ရေးကြည့်တာကိုကပြမျိုးရွှေရွှေနဲ့ရင်းကြီးကြီးပြမှုပြောဆိုကိုလိုအပ်ပါတယ်။ဟိုကိုကကိုယ်ပြောဆိုဆက်ဆံသေးခြင်းလိုမျိုးကိုကနေပြီးတော့ပြောဆိုဆက်ဆံတာမျိုးဖြစ်ပါတယ်။အဲယေရှုပြည့်ရေးပေါ့။အဲယေရှုတင်ပါတယ်ဆိုတဲ့အသုံးအနှုန်းလေးကိုကျွန်တော်တို့သုံးနိုင်ပါတယ်။နောက်တစ်ခုကတက်တက်ကြွကြနဲ့နားထောင်တာပဲဖြစ်ပါတယ်။ကျွန်တော်တို့ကများသောအားဖြင့်နားထောင်တဲ့နေရာမှာသူပြောတာကိုဟိုကို့အခြေအနေနဲ့နှိုင်းယှဉ်ပြီးတော့ကို့ရဲ့အကြောင်းအရာကိုပြောဖို့ပဲကျွန်တော်ကောင်းတဲ့မှာစီနေလေးရှိပါတယ်။အဲ့တော့အဲ့ဒီစာသူပြောနေတဲ့အကြောင်းအရာကိုသေချာနားထောင်ပြီးတော့သူဆက်ပြောလာခြင်းလောက်ကျွန်တော်တို့ကအားပေးရမှာဖြစ်ပါတယ်။ပြရနဲ့တခါတည်းသူပြောနေတဲ့အကြောင်းအပေါ်မှာကိုကနေပြီးတော့မိကုံးလေးအမိရမှာဖြစ်ပါတယ်။အဲဒီလိုဆိုရင်ကိုကသူပြောနေတာကိုသေချာချာနားထောင်နေအဲသူ့ကို view site တယ်ဆိုပြီးတော့ဟိုကို့ပေါ်မှာလေးစားမှုတွေချင်းချင်းတိုးလာမှာဖြစ်ပါတယ်။အဲကိုကပြောတဲ့ခါမှာလည်းသူကနေပြီးတော့တတိတစားနားထောင်မှာဖြစ်ပါတယ်။ဒီချက်လေးလေးတွေကတော့ကျွန်တော်တို့ဒီ first impression မှာလေးစားမှုရဖို့အတွက် professional ကြကြအကျဉ်းသုံးလို့ရတဲ့နည်းလမ်းလေးတွေပဲဖြစ်ပါတယ်။အဲ့တော့ဒီမိတ်ဆွေနေနဲ့ဒီနီလန်းလေးတွေအပေါ်မှာအမြင်လေးတွေနဲ့တခြားလူကြုံလေးတွေအားလုံးကိုကျွန်တော်တို့ဒီဗီဒီယိုဖိုင်အောက်မှာကွန်မန့်လေးတွေနဲ့ဖလှယ်ခဲ့ဖို့လည်းဖြစ်ပေါ်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်။